ကျောင်းသားတမကအဆောင်ပြန်လဲတိဆောက်ရေးမလုပ်ခင်မှာဆဗန်ဂျူလိုင်အရေခင်နဲ့ပတ်သက်တဲ့သမိုင်းကိုအရင်ဆုံးစုံစမ်းဖော်ထုတ်ပေးတယ်လို့ဆဗန်ဂျူလိုင်ကျောင်းသားလှုပ်ရှားမှုမှာကိုယ်တိုင်ပါဝင်ခဲ့တဲ့ဦးလာရွှေကအစိုးရကိုတောင်းဆိုလိုက်ပါတယ်လင်းဆက်အောင်ကသတင်းပေးပို့ထားပါရရှင်ကျောင်းသားတမကအဆောင်ပြန်လဲတိဆောက်ဖို့လာမယ့်မလထဲမှာစတင်အကောင့်တွေပေါ်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဖေဖော်ဝါရီလ18ရက်နေ့ကပြောကြားခဲ့ပါတယ်ဒါနဲ့ပတ်သက်လို့1953ခုနှစ်ကနေ1963ခုနှစ်ထိကျောင်းသားလှုပ်ရှားမှုတိုင်းမှာခေါင်းဆောင်ဖြစ်ပါဝင်ခဲ့တဲ့ဥလတ်ဆွေကတမကအဆောက်အုံကိုမဆောက်ခင်အဲ့ဒီအဆောက်အုံရဲ့တမိုင်းဆက်ဖြစ်တဲ့7 July အရေးကင်းကိုအရင်ဆုံးဖော်ထုတ်ပေးတင်တယ်လို့အစိုးရကိုတောင်းဆိုလိုက်ပါတယ်7 July ကျတော့မသိချွန်းပြီးပြောထားပဲခဲ့မယ်ကျောင်းသားရာချီဆက်တာကျတော့တလုံးတစ်ပါးတော့မပြောဘူးဒီအဆောက်အုံကိုဖြစ်အောင်ဆောက်မယ်ဆိုဒီအဆောက်အုံရရဲတော့တဲ့ဟလာအဲကျောင်းသားတွေစုရဲတော့တဲ့နေမျိုးဖြစ်နေဘယ်နှိပ်ပါမလဲဒီအဆောက်အုံစီ politically system ဖြစ်ရမယ်7 July မှာသေးတဲ့ကျောင်းသားတွေအယူဆိုဘယ်နဲ့ရှိမှန်းတော့မသိဘူးဟုတ်တယ်မမိဘတွေဒီနေ့ဒီသေဆုံးသားတွေဘယ်လိုဆက်ခဲ့တယ်ဘလူးဝတ်တောင်ပြေလို့တာမရှိဘူးအဲ့တော့7 July ကြီးနဲ့ပတ်သက်တဲ့ပြဿနာကိုတစုံတရာအကျိုးစင်အကြောင်းစင်စုံစမ်းစစ်ဆေးပြီးတော့ထောက်ပြန်ကြေညာတာမလုပ်ခွင့်နဲ့ဒီမှာအန္တရာယ်နေပြီးတော့ဟာလာနိုင်ငံရေးစုံစမ်းမှုမရှိတဲ့ဒီအဆောက်အဦဆောက်ဖို့ကြောင့်မလာတက်ကြွနေတယ်ဆိုရင်တက်ကြွတဲ့လူတွေကကိုယ့်ကိုယ်ကိုမေးကြည့်မှမှနေမှာငါပါလဲငါဘလူးလဲငါဘယ်ဘက်ကရက်တာလဲဆိုတော့ကိုယ့်ကိုယ်ကိုမေးကြည့်ပါလို့အန္တရာယ်တို့တိုက်တွန်းနေတယ်တက္ကသအဆောက်အုံကိုဘုံခွဲဖြိုချခံခဲ့ရတဲ့သမဂ္ဂမြခင်ဖြစ်ရင်အရင်နေရာမှာပဲပြန်လဲတိဆောက်ပေးသွားမယ်လို့အစိုးရကစီစဉ်ထားတဲ့အပေါ်မှာတချို့ကျောင်းသားမျိုးဆက်တွေကစိုးရိမ်နေကြပါတယ်။ဒါကြောင့်တက္ကသကျောင်းသားသမဂ္ဂကို1988ခုနှစ်ကပြန်လဲဖွဲ့စည်းခဲ့တဲ့စစ်စစ်မျိုးဆက်ငင်းမွင်းကကိုချင်းမီကတော့သမဂ္ဂအဆောက်အုံဆောက်တဲ့ပုံစံကိုပြောပြပါတယ်။အဆောက်အုံကလည်းကျွန်တော်တို့အရင်ကျွန်တော်တို့တက္ကသအဆောက်အုံရဲ့မင်းသားဆောင်ပေါ့နော်။အဲ့မင်းသားဆောင်ကိုကျွန်တော်ယူမယ်။ယူပြီးတော့အဲ့အလဲမှာကျွန်တော်ဇီရိုဘောင်းကွက်လာကိုကျွန်တော်ထားမယ်။ပြီးတော့ပတ်ပတ်လဲကျွန်တော်ခင်မီပပလာကိမီဟောအခန်းခွဲတဲ့စနစ်တွေပေါ့အဲဒီစနစ်တွေဖွဲ့မယ်ဆိုလို့ရှိရင်တော့ခုန0 ground ထားခြင်းနဲ့ပြီးတော့အစီအမြင်ပဲအရင်တက္ကသအဆောက်အအုံပုံစံကိုပြန်လည်ခြင်းနဲ့ပြီးလို့ရှိတယ်နော်နောက်ပြီးတော့အဲကျွန်တော်တို့ခိမီပုံစံကြီးနဲ့ထပ်သွင်းနေတယ်ပြီးလို့ရှိတယ်ရှိတဲ့အတွက်အဲဒီမှာ0 ground လည်းရှိမယ်မျက်နှာစာကကျွန်တော်တို့တက္ကသခေါင်းမျက်နှာစာဖြစ်မယ်ဒါပေမဲ့အခန်းကြီးဖွဲ့စည်းပုံတွေနောက်ပိုင်းဖွဲ့စည်းပုံတွေကျွန်တော်တို့ခိမီဖွဲ့စည်းပုံဖြစ်မယ်ဆိုရင်ဟိုအားလုံးပြန်စီမံနိုင်မယ်လို့ကျွန်တော်ကအဲ့လိုပါပြောဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကလည်းသမဂ္ဂအဆောက်အုံပြန်လဲတိဆောက်တံနဲ့ပတ်သက်ပြီးအချက်၄ချက်ပါတဲ့သဘောထားထုတ်ပြန်ချက်ကိုထုတ်ပြန်ခဲ့ပါတယ်ဒီနေရာကတမိုင်းဆက်ဆံမှာဒါဆရာနာရှင်စနစ်ကြောင့်အဖြူဖျက်ခံရတယ်ဆိုတော့တမိုင်းအမွေနဲ့နေရာတစ်ခုဖြစ်တယ်လို့ခံရတဲ့ကြောင့်ဒီနေရာမှာသမဂ္ဂအဆောက်အုံမဆောက်ဘဲနဲ့ကျွန်တော်တို့ကနော်ခုံခုံချောင်းနဲ့ကျောင်းသားအသာမီကြောက်တံထားရှိစေဖို့ဖြစ်ပါတယ်ကျောင်းသားသမဂ္ဂအဆောက်အုံကိုပြန်လဲတိဆောက်နိုင်ဖို့လုပ်ငန်းအဖွဲ့နဲ့ကျောင်းသားမျိုးဆက်အားလုံးပါဝင်တဲ့အစည်းအဝေးတစ်ခုကိုဖေဖော်ဝါရီလ22ရက်နေ့မြန်မာဒီမိုကရေစီအဖွဲ့ချုပ်ဆွေးကုန်းရဲရုံးမှာပြုလုပ်သွားမှာဖြစ်ပြီးအဲ့ဒီအစည်းအဝေးကနေကော်မတီတွေကိုစတင်ဖွဲ့စည်းသွားဖို့လည်းရှိပါတယ်။ကျောင်းသားသမဂ္ဂအဆောက်အုံကို1962ခုနှစ်ဇူလိုင်လ10ရက်နေ့မနေ့မှာစစ်တပ်ကဘုံခွဲဖြိုချဖြည့်ဆည်းခဲ့တာဖြစ်ပါတယ်။ကျွန်တော်ကလင်းဆက်အောင်ပါ။